ဆလာတင်ဆက်ပေးမှာကတော့မြန်မာနိုင်ငံရဲ့ပထမဆုံးဤအလှပွဲတော်ကျင်းပနေတဲ့အကြောင်းအရာပါမြန်မာနိုင်ငံရဲ့ပထမဆုံးအကြိမ်ဖြစ်ကျင်းပနေတဲ့ Myanmar International Lighting Festival ကိုတော့ရန်ကုန်မြို့ပြည်သူ့ရှင်ပြင်ဝင်းထဲမှာမလ19ရက်နေ့ကတည်းကစတင်ကျင်းပနေခဲ့တာပါဟုတ်ပါရဲ့အခုလိုမျိုးမြန်မာ International Lighting Festival ပွဲတော်ကိုတော့ရန်ကုန်တိုင်းဒေသဒီရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့ခွင့်ပြုချက်နဲ့ပဲ DN Development Group ကနေပြီးတော့စီစဉ်ကျင်းပတာဖြစ်ပါတယ်ဒီဘွဲတော့မှာဆိုလို့ရှိရင်ဒါ LED လျှက်စင်မီအလုံးပေါင်းတန်း80ကျော်နဲ့ဒါအလှဆင်တာဖြစ်ပြီးတော့ဒီမှာတော့ဒီပေါ့နော်ဖူဂျီတောင်ကာတွန်းဇာတ်ကောင်တွေပြီးရင်ပန်းအလှတွေအစရှိတဲ့မီးလှဆင်ပြကွက်ပေါင်း60ကျော်ကိုအလှဆင်ပြတာနေရာလည်းဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်း DN Development ကတာဝန်ရှိသူတဦးရဲ့ပြောပြမှုတွေကိုတင်ဆက်ပေးလိုက်ပါတယ်ရှင်အော် LED တန်း80လို့ပြောရချင်မှာလူတွေကဟာမင်းတို့မီးရတွေအများကြီးတုံးမယ်မီးရနိုင်မှာမလားပါလားညာမီးကြပါလေခင်ဗျကျွန်တော်ဒါတို့တော့ကျွန်တော်ဒါပြန်လည်ရှင်းပြပါပါ LED တစ်လုံးကတာမန်ဟေလိုဂျင်တစ်လုံးရဲ့မီးရ 20% ပဲတုံးပါလေအဲ့တော့80%ကျွန်တော်တက်တာရဲ့မီးရကိုတုံးတယ်ကြောင့်ကျွန်တော်ဒီအခုဒီဘွယ်လုံးမှာထွန်းထားတဲ့မီးရကျွန်တော်ဒါအိမ်ခန်းသုံးခန်းပါအိမ်လုံးကအညီမျှပါလေခင်ဗျဟုတ်ကဲ့ပါအခုပြုလုပ်နေတဲ့ Myanmar International Lighting Festival ပွဲတော်ကတော့ညနေ9နာရီကနေည10နာရီအထိဖွင့်လှစ်ပြသထားတာလည်းဖြစ်ပါတယ်။ဝင်ကြီးတွေအနေနဲ့ဆိုရင်တော့လူတစ်ဦးကိုတော့ငွေကျပ်3000နဲ့သတ်မှတ်ထားတာဖြစ်ပြီးကျောင်းသားကျောင်းသူတွေအတွက်ကတော့ငွေကျပ် 1500 နဲ့သတ်မှတ်ပေးထားတာလည်းဖြစ်ပါတယ်။ဒီပွဲတော်စတင်ပြုလုပ်တဲ့ပထမရက်မှာပဲလာရောက်ကြည့်ရှုတဲ့လူဦးရေအနေနဲ့ဆိုရင်တော့ရာဂဏန်းခန့်ရှိခဲ့ပြီးတော့ပြည်သူတွေရဲ့စိတ်ဝင်စားမှုကိုလည်းရရှိခဲ့တယ်လို့သိရပါတယ်။ဒါရနေပတ်သက်ပြီးတော့လည်းလာရောက်လဲပတ်သူတူရဲ့ပြောပြမှုတွေကိုတင်ဆက်လိုက်ပါရစေ Lighting Festival ဆိုတော့ဒီမှာပထမဆုံးပဲဒီမှာကျွန်တော်ကလူငယ်ဖြစ်တဲ့အတွက်ကြောင့်မလို့ပဲ event အသစ်မဆိုအများတန်းတွေ့ချင်းကြုံချင်းတယ်ပေါ့နော်ဒီလိုမျိုးဖြစ်တဲ့ဒီလိုမျိုးလုပ်ပေးခြင်းအပြင်ကျွန်တော်လူငယ်တွေအတွက်ကောအခြားမကြုံမှုတဲ့လူတွေအပြင် tourist attraction လည်းတစ်ခုဖြစ်သွားမယ်လို့ကျွန်တော်ထင်တယ်ရန်ကုန်မြို့အတွက်ပေါ့နော်ဘာလို့ဆိုကျွန်တော်အခုလာခါကျတော့လည်းဧည့်သည်တွေအများကြီးတွေ့တယ်ဟုတ်မှာကြောင့်မလို့ရှင့်ဟုတ်ကဲ့ပါဒီပွဲတော်ကတော့ဒါတကယ်ကိုမြန်မာနိုင်ငံမှာပထမဦးဆုံးလို့ပြောလို့ရပါတယ်ဒီမှာဆိုရင်ဒါခုနပြည်သက်တွေကိုပြထားရုပ်ကတိမှာဆိုရင်တကယ်ကိုဘောနော်ဒါအလှဆင်တာတာတကယ်ကိုပဲဘောနော်လှလာပါပါလေးရှိတယ်ဒါပြည်သူတွေနဲ့တွားပြီးတော့တပုတ်နေပြီးလဲဒါရိုက်လို့ရှိရင်ဘောအဆင်ပြေမဲ့အနေထားပုံမှာဟုတ်ကဲ့ပါဒီပွဲတော်ကိုဆိုလို့ရှိရင်เนาะ2019ခုနှစ်အတွင်းမှာဒါရန်ကုန်အပြင်ကိုပဲတခြားသောမြို့ကြီးသုံးမြို့မှာထပ်မံပြီးတော့ကျင်းပသွားမှာဖြစ်တယ်ဆိုပြောသိရတယ်ရန်ကုန်မှာကျင်းပမှုအနေနဲ့ကတော့ March 19ရက်နေ့ကနေ April 30ရက်နေ့အထိကိုကျင်းပသွားမှာဖြစ်တယ်ဆိုပြီးတော့လဲသိရပါတယ်ဟုတ်ကဲ့ပါဒါတော့ကျင်းပမယ့်ရက်တွေတော်တော်လေးကြံသေးတာဆိုတော့မကြည့်ရသေးတဲ့ပြည်သူတွေလည်းသွားလို့ကြည့်လို့ရသေးတယ်ဟုတ်တယ်မှ